အားလုံးပဲမင်္ဂလာပါရှင်မွန်ကတော့ဒီနေ့ဝက်နံယိုနှံကတ်ကြော်လေးအိမ်မှာအလွယ်တကူကြော်စားပြလို့မွန်ရဲ့ကြော်နီလေးအားလုံးလာမြောက်ပြီးတာဖြစ်ပါတယ်အရင်ဆုံးမွန်ကဒီဝက်နံယိုနှံမယ်ပေါ့နော်ဒီဝက်နံယိုနှံတဲ့ဗီဒီယိုလေးကတော့မွန်မှားပြီးတော့ဖြတ်လိုက်ပြီလို့ပါဒီတိုင်းပဲပြောပြလိုက်မယ်ပေါ့နော်အရင်ဆုံးဝက်နံယိုရဲ့နောက်ကြက်သွန်ဖြူနည်းနည်းငရုတ်ကောင်းနည်းနည်းပြောင်းကုန်မုံကိုတော့ထမင်းစားစုံနှစ်စုံသုံးထားတယ်။နောက်ပဲငံပြားရည်အကြည်နောက်ခရုစီနောက်အချိုမုံနည်းနည်းတကြားလေးထမင်းစားစုံတဝက်လောက်ရယ်နောက်နှမ်းအဖြူလေးတွေပေါ့နော်။ဒါလေးတွေနဲ့ဝက်နံယူတတိချာချာလေးနှမ်းစားအောင်နေပြီးွားရင်တော့မုံတို့ရေခဲတက်တာထဲမှာတနာရီလောက်နှက်ထားလိုက်ပါမယ်။ပြီးရင်တော့မုံတို့တွေဒေဝရဲကိုစီထည့်ပြီးတော့စီပူလာပြီဆိုရင်တော့ဒီဝက်နံယူနှက်ထားတဲ့ဟာလေးတွေကိုကြော်လို့ရပါပြီဒီနေရာမှာစီလေးအများကြီးသုံးစရာမလိုဘူးပေါ့နော်တစ်ဖက်ကရွှေဝါရောင်တန်းလာပြီဆိုရင်နောက်တစ်ဖက်ကိုလှမ်းပြီးတော့မုံတို့ဝက်နံယူလေးအသားလေးပေါ့နော်ကျွတ်သွားတဲ့အထိကြော်ပေးလိုက်မယ်ဆိုလို့ရှိရင်တော့အရန်ကိုစားလို့ကောင်းတယ်ဝက်နံယူနှံကတ်ကြော်လေးရပါပြီဒီဝက်နံယူနှံကတ်ကြော်လေးကထမင်းနဲ့တွဲစားလေးလိုက်တယ်နောက်ပြီးွားရင်ကိုပေါ့နော်တောက်တက်တဲ့လူတွေအတွက်ဆိုလို့ရှိရင်လည်းစားလို့ကောင်းတဲ့အမီလေးတစ်ခွက်ပေါ့နောက်ကလေးလေးအတွက်ဆိုလို့ရှိရင်လည်းတော်တော်လေးမှစားလို့ကောင်းတယ်ဟင်းလေးတစ်ခွက်ပေါ့နော်ဒါမဲ့တခုရှိတာအရင်ကလေးငယ်တဲ့ကလေးဆိုလို့ရှိရင်တော့အသားလေးတွေပဲနှွင်ကျွေးပေါ့နော်အယိုးကြတော့လေကလေးတွေနည်းနည်းလေချောင်းနေပါတယ်နေမှာဆိုလို့ပေါ့နော်ဆိုတော့ဒီကြော်နီးလေးကတော့မွန်ကြော်စားနေကြနေလေးဖြစ်တဲ့အတွက်ကြောင့်မလို့မွန်ကြော်နီးလေးတိုင်းပဲအားလုံးဝက်နံယူကြော်လေးကိုဒီလိုကြော်စားလို့ရအောင်လို့မွန်ကကြော်နီးလေးကိုအားလုံးမျှဝေပေးလိုက်ရတာဖြစ်ပါတယ်ရှင်ဗီဒီယိုလေးကိုကြည့်ပြီးရတဲ့အတွက်ကျေးဇူးများတင်ပါတယ်